구제원에 주노 난리나 전부 기사에요. 2020年ဇန်နဝါရီလ21ရက်နေ့ကအကျင်းထောင်တွေကနေပြန်လည်လွတ်မြောက်လာတဲ့တန်ဃာတော်တွေဟာတောပိတ်ထားတဲ့ကိုကျောင်းတွေကိုပြန်ရောက်တဲ့အခါမှာကိုတဘောင်းနဲ့ကိုတောပြန်ဖွင့်ပြီးနေထိုင်တဲ့ရင်တုံးနေကြတာဖြစ်ပါတယ်။နိုင်ငံတော်တန်ဃာမဟာနာယကအဖွဲ့ကအခုလိုမျိုးတောပွင့်ပြီးကျောင်းတိုက်တွေမှာနေထိုင်တာဟာပြည်မှုဆိုင်ရာကျင့်သုံးဥပဒေပုံမှတရား50ငါးနဲ့ညီစွန်းတဲ့အတွက်ကျောင်းတိုက်တွေကနေ
်တယ်ဘယ်လိုလဲဆိုတော့ဆက်ဆက်အားလုံးကိုပြေဖို့ခဏခဏတော့နည်းရိုက်ချက်တွေမမတို့ရေးဥရရအရင်းကြီးရတယ်ကြာအောင်ဒီဘက်လိုရပြင်ရတယ်ဒီလိုရကြအောင်ဒီချိန်လို့ပြန်ပြေးပါလို့ပြန်ပြေးခိုင်းလို့ပြေဖို့ခဏတော့မမတို့ဥရရလို့ရှိရင်စိတ်ကိုရဲခွင့်ရတယ်ဥရရဒီလိုဥရရဒီလိုနဲ့ပြန်ပြေးပါလို့ပြန်ပြေးပါလားဒီတဲ့ကတိတော့ဘာလို့တရားဝင်ပြန်စတင်မှာတေဟုတ်လို့ဘုရားကတည်းကအားလုံးစီတယ်ဘာလို့ဒီရှိနေပါလဲနော်အမမကတိတဲ့တဲ့ဒီအခုပြောတာကအနာဘယ်ဖြစ်ပြီးဖြစ်အောင်ဒီကလေးကိုအာဘယ်လိုခဏလိုလုပ်လိုက်ပြီးတော့ကျတော့ဒီကနေ့ကလည်းခုန်လို့ရတယ်ဒီကနေ့ဒီကအားလုံးပြောဇန်နဝါရီလ28ရက်နေ့နဲ့ဖေဖော်ဝါရီလ4ရက်နေ့တွေမှာကျောင်းနိုင်တီတီကိုချိတ်ပြန်ပိတ်ခဲ့ပြီးအခုဖေဖော်ဝါရီလ10ရက်နေ့မွန်းလွဲပိုင်းမှာတော့မင်္ဂလာတောင်ညွတ်မြို့နယ်ရွှေတောင်ကျောင်းနိုင်အတွင်းမှာရှိတဲ့ဥပန္နဝင်သားကျောင်းထိုင်နယ်ပြည်ကျော်ကျောင်းဆောင်ကိုသာသနာရေးဝန်ကြီးဌာနကတာဝန်ရှိသူတွေလာရောက်ပြီးတရားဝင်ပြန်ဖွင့်ပေးခဲ့ပါတယ်။ပုံမှန်245ရက်ပိတ်တာကတော့ပြန်ဖွင့်ပေးတယ်နော်အဲ့တော့အလုံးစီပြီးတော့ဟုတ်ကဲ့ဟုတ်ကဲ့ဒီကောင်လည်းတော့ဖွင့်တော့နောက်ခုတီကျော်ကြောင့်မင်းတညုပ်ကိုတော့ဖွင့်မယ်နောက်သိမ့်မကြခင်မဲ့ငါနဲ့ကြောင့်လည်းဆက်ဖွင့်မှာဖြစ်ပါဘူးဟုတ်ကဲ့ပါလားအခြားပထမကြောင့်ကိုဖွင့်ရတယ်ဆက်မနာဘူးဘူးကတော့ဒါတော့အရင်ဆုံးလာလိုက်တာဘူးဒီကျောင်းဖြတ်တဲ့ဆရာတော်တွေကိုရောဘလို့ဆက်ပြီးတော့ဆောင်းဖို့တော့ရှိတယ်မသိဘူးပြီးပြီဘာမှဆောင်းကြမသိတော့ဘူးဟုတ်ကဲ့အဲ့တော့ကျွန်တော်တို့သိချာမသိဘူးအခုဒီကျောင်းမှာရှိတဲ့ဆရာတော်ရေတော့ဥပဒနာနဲ့ကောက်ပြန်အပ်ပြီးပါပြီဟုတ်လားကျွန်တော်ကြားတာဆရာတော်ဥက္ကမရောက်ပြန်ပြီးတော့ဖန်စီထားတယ်ကြားလို့ပါသိချာမသိဘူးအခုကကျွန်တော်ကသာသနာရေးရဆိုသာသနာရေးလည်းပြန်ဖွင့်ပေးရတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပိတ်တော့ချိုးပြီးအဲ့တော့ပိတ်ထားတဲ့ကျောင်းတွေကိုလည်းပြန်ဖွင့်ဖို့အတွက်အစီအစဉ်ရှိတာမသိဘူးရှိတယ်အခုပြန်တဲ့နှစ်ကျောင်းလည်းပြန်ဖွင့်မယ်အခုဒီနေ့တော့ဒီကျောင်းထပ်ဖွင့်မှာပေါ့နော်ဟုတ်ကဲ့ချိန်တိုင်းပြန်ဖွင့်ပါအလားတူပဲမကင်ကျောင်းတိုက်ကိုလည်းမွန်းလဲတနားရီချိန်ကပြန်လဲဖွင့်လှစ်ပေးခဲ့ပေမဲ့အဲ့ဒီနေ့မနက်လင်းအားကြီးချိန်မှာပဲမကင်ကျောင်းတိုက်မှာခိတ္တမိခိုတရင်တုံးနေတဲ့တန်ခါတပ်ပေါင်းစုခေါင်းဆောင်အရှင်ကံပီရကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကလာရောက်ခေါ်ဆောင်သွားခဲ့ပါတယ်ညတနားရီခွဲလောက်ကတော့ဝင်လာရပြီးတော့ဒါခေါ်သွားတာပါအဲ7ယောက်ပေါ့နော်7ယောက်ကလူပုဂ္ဂိုလ်တွေပေါ့သူတို့ကတော့ဟိုတန်းလို့ပြောတာပါလေအဲမုခင်းနေနေလို့ပြောတာပေါ့နော်သူတို့အတူကောက်တွေပါတွေကဘာခေါ်မလဲဒါနာတို့ကတော့အဲ့လိုခေါ်မလားသူတို့ကတော့ပြောသွားပါလေဖမ်းဆီးတာမဟုတ်ပါဘူးဗျာဆိုပြီးတော့အဲ့လိုတော့ပြောသွားတာပဲအဲသူတို့ပြောတဲ့ဟာကိုဦးဇင်းတို့ကရုပ်ထိလိုက်ပါတယ်ဒါကြောင့်မလို့ဒီနေ့မျောလင်းနေပါလေဥက္ကမီရာဒီနေ့ညနေပိုင်းမှာအခုလက်ရှိရှိတဲ့မက်ကင်ကျောင်းကလည်းဖွင့်ပြီဆိုတော့အဲမက်ကင်ကျောင်းကိုပြန်လည်ပြီးတော့သူတို့ပို့မယ်လို့ဦးဇင်းတို့ကမျောလင်းနေပါတယ်ယုံကြည်နဲ့ကိုမျောလင်းနေတာပါဒါပေမဲ့အဲ့ဒီနေ့ညဦးပိုင်းမှာပဲအရှင်ကံမီရောက်ကိုမက်ကင်ကျောင်းတိုက်ကိုပြန်လဲပို့ဆောင်ပေးခဲ့ပေမဲ့အခုလိုမျိုးကျောင်းတိုက်တွေကိုတရားမဝင်ပိတ်သိမ်းတာတရားဝင်ဖြစ်အောင်ပြန်လဲချိတ်ဖွင့်ပေးတာတွေဟာသာသနာရေးဦးစီးဌာနကလှုပ်ဆောင်နေတာဖြစ်တယ်လို့သိရှိရပါတယ်ရှင်။လှုပ်ထုံးလှုပ်နေပေါ့နော်သူတို့တန်ခါနိုင်ကလှုပ်ထုံးလှုပ်နေရလှုပ်တယ်လို့ဆိုရတာ။အဲ့ဒီလူရက်တွေကအတိုင်းမှာဦးဇင်းတို့ဆော်ခေါ်ပြီးတော့ဝှက်ပြေးပေးတော့သူတို့ကပြောနေတာသူတို့အချင်းချင်းဆယ်တော်တွေကဘာမှလှုပ်ထုံးလှုပ်နေနားမလဲဘူးမသိဘူး။သူတို့ပဲလုံနေရတယ်ဆိုတော့ပြောပါတယ်အဲ့လိုလဲအဲ့ဒီလိုလဲကြားပါတယ်ပေါ့